မင်္ဂလာပါရှင်ကျမတီကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့မွန်နိုင်ငယ်သတင်းအမှတ်စဉ်3/1မြန်ဆောင2024ကိုထုတ်ပြန်ပေးပါမယ်2024ခုနှစ်အောက်တိုဘာ16ရက်နေ့ဒီနေ့မြန်မာစံတော်ချိန်9:00ချိန်ထုတ်ပြန်ကြမှာတော့မွန်နိုင်ငယ်အခြေအနေဟာဒီနေ့မြန်မာစံတော်ချိန်မနက်9:00ခွဲချိန်တိုင်းထွားချက်တွေအရဘင်္ဂလားပင်လယ်အနောက်တောင်ပိုင်းနဲ့၎င်းနဲ့ဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အရှေ့တောင်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့အားကောင်းသောလေပြင်းအားနဲ့ရောင်ဝဲမတ် low pressure area ကတော့အနောက်မြောက်ဘက်ကိုရွေ့လျားခဲ့ပြီးတော့မုန်တိုင်းငယ် depression အဖြစ်ပုံမအားကောင်းလာကဘင်္ဂလားပင်လယ်အနောက်တောင်ပိုင်းကိုရောက်ရှိခဲ့ပါတယ်။အဆိုပါမုန်တိုင်းငယ်ကတော့မြန်မာနိုင်ငံကိုကိုကျွန်းမြို့ရဲ့အနောက်တောင်ဘက်ရေမိုင်960မိုင်ကအိန္ဒိယနိုင်ငံချင်းနိုင်မြို့ရဲ့အရှေ့တောင်ဘက်ရေမိုင်230မိုင်ကပင်လယ်ပြင်ကိုပဟိုပြုတ်နေပါတယ်။ဘိုချက်လေဖီအားကတော့1000ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုင်တော့ကတော့တနအီကိုမိုင်30ကနေ35မိုင်ကဖြစ်ပါတယ်။မွန်နိုင်ငံရဲ့လက်ရှိအခြေအနေဟာမြန်မာနိုင်ငံဘက်ကဦးတည်ရွှေရှားမဲ့အခြေအနေမရှိတဲ့အတွက်အဝိုင်းရောက်အဆင့်လို့သတ်မှတ်ပါရစေ။ခံမှန်းချက်အနေနဲ့ကတော့အဆိုပါမွန်နိုင်ငံကတော့အနောက်မြောက်ဘက်ကိုဆက်လက်ရွှေရှားနိုင်ပြီးတော့2024ရဲ့မှာမနက်ပိုင်းမှာအိန္ဒိယနိုင်ငံတမဲနာတူမြောက်ပိုင်းအင်တာပရာတိတ်တောင်ပိုင်းကမ်းခြေတွေကိုချင်းနိုင်မျိုးအနည်းကနေဖြတ်ကျော်နိုင်တယ်လို့ခံမှန်းရပါရစေ။ဆက်လက်ပြီးတော့အောက်တိုဘာ16ရက်နေ့အတွက်မိုးလေဝသခံမှန်းချက်ကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာအရှိတောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာတောင်အရှိတောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်ပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့အောက်တိုဘာ16ရက်မှာမြန်မာတပြည်လုံးကနေအနောက်တောင်လေဆုတ်ခွာနိုင်ပါတယ်။ဘင်္ဂလားပင်လယ်အမြောက်ပိုင်းမှာတိမ်အထင်းထင်းဖြစ်ထွန်းပြီးတော့ကြံဘင်္ဂလားပင်လယ်နဲ့ကပ်ပလီပင်လယ်ပြင်မှာမိုးတုံလေအားတင်းတင်းရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ရောင်ကတော့ပုံမအားကောင်းလာနိုင်ပြီးတော့ဘင်္ဂလားပင်လယ်အနောက်ပိုင်းမှာမုန်တိုင်းငယ်အဆင့်ကိုရောက်ရှိနိုင်ပါတယ်။မုန်တိုင်းငယ်ဟာအနောက်မြောက်ဘက်တမဲနာတူကမ်းခြေကိုဖြတ်ကျော်နိုင်ပါတယ်။မိုးချေတွေဟာချင်းပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်း၊ကရင်ပြည်နယ်၊ပဲခူးတိုင်း၊မွန်ပြည်နယ်၊သတင်းနိုင်တိုင်းမှနေရာကျဉ်းကျဉ်းနဲ့ကျန်းပြည်နယ်နဲ့တိုင်းနယ်မှာနေရာကွက်ကြားမှုထစ်ချုံရွာပါမယ်။ပင်လယ်ပြင်အခြေအနေကတော့မကန်ရက်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်မှာနေရာတောင်ရှိတဲ့ဘက်ကနေတနအီကို10မိုင်ကနေ15မိုင်အထိတိုက်ခတ်နိုင်ပြီးတော့လှိုင်းတင်းတင်းရှိပါမယ်။ဆက်လက်ပြီးတော့24နာရီအတွင်းမှာမောရခရိုင်ရှိဖို့ခရိုင်မူစေခရိုင်လာရှိုးခရိုင်ကြောင်မဲခရိုင်ပြုံးနဲ့ခရိုင်မန္တလေးခရိုင်စကိုင်းခရိုင်ပဲခူးကခရိုင်ချောင်းခရိုင်မြင်းကျိုင်ခရိုင်ကျောင်းဆက်ခရိုင်မဲဒီလာခရိုင်ရမဲသိန်းခရိုင်ဒေသတွေမှာမောရသွန်းနိုင်တယ်လို့ဆိုပါရယ်ဖြံမိုးတရေပေးချက်အနေနဲ့2024ခုနှစ်အောက်တိုဘာ20ရက်ကနေ30ရက်နေ့အတွင်းမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာ depression မုန်တိုင်းငယ်တလုံးဖြစ်လာနိုင်ပြီးမြန်မာနိုင်ငံကိုမုန်တိုင်းမဝင်ရောက်နိုင်ပေမဲ့ဖြံမိုးတရေထားကြရမှာဖြစ်ပါရယ်24နာရီအတွင်းမှာ3နာရီတိုင်းကရင်ပြည်နယ်မော်ပြည်နယ်ရန်ကုန်တိုင်းပဲခူးတိုင်းအေရီတိုင်းတောင်ပိုင်းပဲခူးတိုင်းတောင်ပိုင်းအေရီတိုင်းဒေသတွေမှာမိုးရွာသွန်းနိုင်ပါတယ်။ဆက်လက်ပြီးတော့2024ခုနှစ်အောက်တိုဘာ16ရက်နေ့ဒီနေ့မနက်9နာရီချိန်နေ့စဉ်မိုးလေဝသအထင်ကိုပေါ်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွားချက်တွေရဘင်္ဂလားပင်လယ်အနောက်တောင်ပိုင်းနဲ့၎င်းနဲ့ဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အရှေ့တောင်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့အားကောင်းသောလေပြင်းအားနဲ့ရောင်းကတော့အနောက်မြောက်ဘက်ကိုရွေ့လျားခဲ့ပြီးတော့မုန်တိုင်းငယ် depression အဖြစ်ပုံမအားကောင်းလာကဘင်္ဂလားပင်လယ်အနောက်တောင်ပိုင်းကိုရောက်ရှိခဲ့ပါတယ်။အဆိုပါမုန်တိုင်းငယ်ကတော့မြန်မာနိုင်ငံကိုကိုကျွန်းမြို့ရဲ့အနောက်တောင်ဘက်ရေပိုင်း960မိုင်ကအိန္ဒိယနိုင်ငံချင်းနိုင်မြို့ရဲ့အရှိတောင်ဘက်ရေပိုင်း230မိုင်ကကိုပင်လယ်ပြင်ကိုပဟိုပြုတ်နေပါတယ်။ကပ်ပလီပင်လယ်ပြင်တောင်ပိုင်းဘင်္ဂလားပင်လယ်တောင်ပိုင်းနဲ့အနောက်လယ်ပိုင်းမှာတိမ်အထင်းထင်းကနေတိမ်ထုတ်တက်ပြီးတော့ကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံဘင်္ဂလားပင်လယ်နာမှာတိမ်အထင်းငယ်ဖြစ်ထွန်းပါမယ်။ဒီနေ့ညနေချိန်ထိခံမှန်းချက်ကတော့မကွေးတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်မှာတိမ်အထင်းထင်းဖြစ်ထွန်းပါမယ်။ဒီနေ့တိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းမှာနေရာစိစိမန္တလေးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာနေရာကျကျနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ကြားမှုထစ်ချုံရွာပြီးမန္တလေးတိုင်းဒေသကြီးမှာနေရာကွက်ပြီးမူကြီးနိုင်ပါတယ်။ရွာရွာနှုတ်ပြဖြစ်ပါတယ်။မိုးဒေတာဖြစ်ပေါ်မှုအခြေအနေကတော့မန္တလေးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာမိုးဒေတာဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးဒေတာရွေ့ရှားရနေရာတခြားမှာတော့မိုးရွာသွန်းတာတွေနဲ့အတူတူလေပြင်းတိုက်ခတ်တာမိုးတေကျုံတာမိုးကြိုးပြစ်တာရေစိနဲ့တာနဲ့မိုးတိကျတာစတဲ့မိုးရွာသားဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ဖို့အကြံပြုပါရစေ။မြမပင်လယ်ပြင်မှာလှိုင်းနေငယ်ကနေလှိုင်းတင်တင်ရှိပါမယ်။လှိုင်းနေဟာမြမကန်ရက်တခြားနဲ့ကန်လွန်ပင်လယ်ပြင်မှာ၄ဘီကနေ9ဘီကရှိပါမယ်။နောက်နေ့အတွက်ခံမှန်းချက်ကတော့တရင်းနိုင်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာနေရာကျဲကနေနေရာစိတ်စိတ်မိုးတေကျုံရပါမယ်။နေပြည်တော်နဲ့အနီတွိုက်အတွက်ကတော့ဒီနေ့ညနေချိန်ကြီးခံမှန်းကြဟာနေသားချင်းရှိပြီးတော့မိုးတေကျုံကနေရာကွက်ကြမိုးနေငယ်ရွာပါမယ်။ရွာရန်ရုံ60ဖြစ်ပါတယ်။ရောင်မျိုးနဲ့အနီတွိုက်အတွက်ကတော့ဒီနေ့ညနေချိန်ကြီးခံမှန်းကြဟာတိမ်သေးတဲ့ဖြစ်တော့ပြီးတော့မိုးတေကျုံကနေရာကွက်ကြမိုးရွာပါမယ်။ရွာရန်ရုံ80ဖြစ်ပါတယ်။မန္တလေးမြို့နဲ့အနီတွိုက်အတွက်ကတော့ဒီနေ့ညနေချိန်ကြီးခံမှန်းကြဟာတိမ်သေးတဲ့ဖြစ်တော့ပြီးတော့မိုးတေကျုံနေရာကွက်ကြမိုးရွာပါမယ်။ရွာရန်ရုံဖြစ်ပါတယ်။ဆက်လက်ပြီးတော့မြေပြိုရေကြီးခဲ့တဲ့ဟိုပုံမျိုးနယ်မှာအကူအညီတွေလိုအပ်နေတဲ့အကြောင်းဖော်ပြပေးပါမယ်။အကူအညီအရပေါက်နေတဲ့ရှမ်းပြည်နယ်ဟိုပုံမျိုးနယ်ကမြေပြိုရေကြီးတဲ့ဒေသတွေကိုလာရောက်ကူညီပေးဖို့ဒေသခံရက်မိရက်ဖားတွေကမြေတားရက်ခံပါတယ်။ဟိုပုံမျိုးနယ်ကစစ်လေရင်နဲ့ဘုံကျက်ခံရတဲ့ကြေးရွာတွေမှာရာကင်မုန်တိုင်းအရှင်ကြောင့်တောက်ပြိုးပြီးတော့ရေကြီးနှမြုပ်တဲ့အတွက်လူသေဆုံးတာနေအဆောက်အုံနဲ့တိနှက်ဆိုင်ခင်းတွေပျက်စီးခဲ့ပါတယ်။
စစ်မှတ်ဖြစ်ပါတဲ့ဒေတာတွေဖြစ်တဲ့အကူချိန်မှာသွာလာလို့ရပြီးတော့လာရောက်ကွင်ကြီးလှူဒန်းနိုင်တယ်လို့ကျေးရွာရမိချက်ဖတ်တယောက်ကလည်းဆိုပါတယ်ကျွန်တော်တို့နောက်ပိုင်းပြန်လဲထူထောင်ဖို့အစီအမပြေဖို့ပြန်လဲထူထောင်ဖို့အရေးဆိုရင်တခြားအကူအညီတွေရှိမှဖြစ်မယ်ကိုအားနဲ့ကိုကိုပြီးတော့မလုံနိုင်ဘူးတချို့တွေကြတော့ကျွန်တော်တို့ဒီဒေတာမှာတိုက်ပွဲတွေပါ냐ဖြစ်နေတော့လာလို့လည်းမရေကြ
ကျောင်းတွေရောတက်တွေရောထားကြည့်တော့အင်္ဂါပြိုသွားပြီဟိုဘက်အိမ်လည်းပဲပြိုသွားပြီ ကျောင်းတက်ရောတက်တက်ရောထားကြည့်တော့အင်္ဂါပြိုသွားပြီဟိုဘက်အိမ်လည်းပဲပြိုသွားပြီအဲ့ဒါနဲ့စိတ်ကထိတ်လို့မရဘူးအကျောင်းတရားဝင်လာတော့ကျွန်တော်အဖေနဲ့ပတ်ဝန်းကျင်ကအိမ်လေးကိုခေါ်ထုတ်ပြီးတော့အောက်ဘက်အိမ်ကိုခေါ်သွားပြီးတော့ဘွားတော်တယောက်ကအိမ်ရောက်မှနေတဲ့ကြောက်တုံးကိုဖိချပြီးတော့ဘယ်လို့မှပြန်များနိုင်တော့ဘူးမနေ့မိုးလင်းမှရွာသားတွေနဲ့အများနဲ့ခေါ်ပြီးတော့မှအဲ့လောင်ကနေလ
်စားခဲ့ရတယ်လို့ဒေတာကဏီကဆိုပါတယ်။ဆက်လက်ပြီးတော့2024ခုနှစ်အောက်တိုဘာ16ရက်နေ့ဒီနေ့မိုးလဲ2နာရီချိန်နေ့စဉ်မိုးလေဝသတရင်ကိုဖော်ပြပေးပါမယ်။ဒီမနေ့မနက်9နာရီခွဲချိန်ကနေဒီနေ့မနက်9နာရီခွဲချိန်ထိမိုးလေဝသတိုက်ထွားချက်တွေရတော့လောကရဲ့24နာရီခန့်ကချင်းပြည်နယ်နဲ့ရခိုင်ပြည်နယ်မှာတိမ်သိမ့်တဲ့ဖြစ်ထွန်းခဲ့ပါတယ်။စကရာဒေတာကြီးအောက်ပိုင်းနဲ့တရင်းနိုင်တိုင်းဒေတာကြီးမှနေရာအနှံ့ပြမန္တလေးတိုင်းဒေတာကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းမှနေရာစိစိစကရာဒေတာကြီးထပ်ပိုင်းနဲ့ရောင်းတိုင်းဒေတာကြီးမှနေရာကျဲကျဲနဲ့ကြံတိုင်းဒေတာကြီးနဲ့ပြည်နယ်တွေမှနေရာကွက်ကြောင်မိုးထုံရောက်ခဲ့ပါတယ်။မှတ်သားပေါ်ရာမွေးချင်းတွေကတော့မြင်းကြံမြို့မှာ 1.34 လက်မှရေပြည်မြို့မှာ 3.8 လက်မှတရချောင်းမြို့မှာ 3.83 လက်မှဘေးမြို့မှာ 3.09 လက်မှပလောမြို့မှာ 3.86 လက်မှမြစ်သားမြို့နယ်ဝမ်းတွင်းမြို့မှာတော့ 3.89 လက်မှဈေးမြို့ဦးမြင့်မြို့မှာ 3.89 လက်မှဒဝဲမြို့မှာ 3.69 လက်မှနဲ့နေပြည်တော်ဇေယျသတိမြို့နယ်နဲ့ကြောက်ထုမြို့နယ်ဒီမှာတော့ 3.63 လက်မှဈေးတွေဖြစ်ကြပါတယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်နေ့လယ်12နာရီခွဲချိန်တိုင်းထွားချက်တွေရဘင်္ဂလားပင်လယ်အနောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ် depression ကတော့အနောက်မြောက်ဘက်ကိုရွေ့ရှားခဲ့ပြီးတော့ဘင်္ဂလားပင်လယ်အနောက်တောင်ပိုင်းနဲ့၎င်းနဲ့ဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အနောက်လယ်ပိုင်းကိုရောက်ရှိခဲ့ကမြန်မာနိုင်ငံကိုကိုကျွန်းရဲ့အနောက်တောင်ပိုင်းရေမိုင်615မိုင်ကအိန္ဒိယနိုင်ငံချင်းနိုင်မြို့ရဲ့အရှေ့တောင်ပိုင်းရေမိုင်165မိုင်ကအကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်။ကပ်ပလီပင်လယ်ပြင်မြောက်ပိုင်းဘင်္ဂလားပင်လယ်ကိုမြောက်ပိုင်းနဲ့အရှေ့လယ်ပိုင်းမှာတိမ်နေငယ်ဖြစ်ထွန်းပြီးတော့ကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်မှာတိမ်အထင်းထဲကနေတည်တူတတ်ပါတယ်။နဗမ်နေကြေးဒီခံမှန်းချက်ကတော့တရင်းနိုင်တိုင်းဒေသကြီးမှာနေရာအနှံ့ပြကချင်းပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းမှာနေရာစိစိစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာနေရာကျဲကျဲနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ကြောင်မိုးထုံကျုံရွာပါမယ်။ရွာရံရုံပြည့်ဖြစ်ပါတယ်။မိုးထုံတောင်ဖြစ်ပေါ်မှုအခြေအနေကတော့မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းမှာမိုးထုံတောင်ဖြစ်ထွန်းလျက်ရှိပြီးတော့အဆိုပါမိုးထုံတောင်ရွေရှားရနေရာတခြားမှာတော့မိုးရသွန်းတာတွေနဲ့အတူတူလေပြင်းတိုက်ခတ်တာမိုးထုံကျုံတာမိုးကျိုဖြစ်တာနေရာစီးလက်တာနဲ့မိုးသီးကျွေတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ဖို့အကြံပြုထားပါတယ်။မြမပင်လေပြင်းမှာလှိုင်းနေငယ်ကနေလှိုင်းတင်တဲ့ရှိပါမယ်။လှိုင်းမြင်ဟာမြမကင်ပရာတက်ရှောင်းနဲ့ကန်တော်ပင်လေပြင်းမှာ၄ဘီကနေ9ဘီကရှိပါမယ်။နောက်နေ့အတွက်ခံမှန်းချက်ကတော့တရင်းနိုင်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မြို့ပြည်နယ်မှာနေရာစိစိမိုးထုံကျုံရွာပါမယ်။နေပြည်တော်နဲ့အနေအထားအတွက်ကတော့မနက်ပိုင်းမနက်ချိန်ဒီခံမှန်းချက်ဟာတိမ်နှင်းငယ်ဖြစ်ထွားပြီးတော့မိုးထုံကျုံပြီးနေရာကွက်ကြောင်မိုးနှင်းငယ်ရွာပါမယ်။ရွာရံရုံ60ဖြစ်ပါတယ်။ရောင်မျိုးနဲ့အနေအထားအတွက်ကတော့မနက်ပိုင်းမနက်ချိန်ဒီခံမှန်းချက်ဟာတိမ်သိမ့်တဲ့ဖြစ်ထွားပြီးတော့မိုးထုံကျုံပြီးနေရာကွက်ကြောင်မိုးနှင်းငယ်ရွာပါမယ်။ရွာရံရုံ60ဖြစ်ပါတယ်။မန္တလေးမြို့နယ်နေထွားအတွက်ကတော့မနက်ဖြန်မနက်ချိန်ဒီခံမှန်းချက်ဟာတိမ်သိမ့်တဲ့ဖြစ်ထွားပြီးမိုးထုံကျုံပြီးနေရာကွက်ကြောင်မိုးနှင်းငယ်ရွာနိုင်ပါတယ်။ရွာရံရုံ60ဖြစ်ပါတယ်ရှင့်။